မင်္ဂလာပါရှင်2020ပြည်နှစ်ဖေဖော်ဝါရီလ9ရက်နေ့တွင်မိုးလေဝသနှင့်ဇလာဗီတာသတင်းများကိုနေပြီးတော့မိုးလေဝသနှင့်ဇလာဗီတာညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်အခြေအနေများမှာစကားနဲ့ကြိုင်အောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ဘူးချိန်တို့ထက်1ဒီဂရီစင်တီဂရိတ်ကချင်ပြည်နယ်စကားနဲ့ကြိုင်ထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းပြည်အင်းနေနဲ့ပကိုးတိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့ထံ3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်ထိနေ။ရန်ကုန်တိုင်းဒေသကြီးမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ထံ5ဒီဂရီစင်တီဂရိတ်ပိုခဲ့ကံ။ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့ညပူချိန်အခြေအနေများမှာဟဲဟိုမြို့နယ်ဟာကာမြို့တို့မှာ5ဒီဂရီစင်တီဂရိတ်စီ။ဖလန်းမြို့နယ်ရန်ကောင်တို့မှာ6ဒီဂရီစင်တီဂရိတ်စီနေ။နမ်စံမျိုးပင်လောင်မျိုးလွိုင်လင်းမျိုးမင်းတံမျိုးတီးတိမ်မျိုးနဲ့မိုးကုံမျိုးတို့မှာ8ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လယ်တနအိခွဲချိန်မိုးလေဝသဂျိုလူမှာဖောင်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ပင်ကလာပင်လယ်တို့မှာတိမ်တဲ့ငယ်မှာတိမ်တင်တဲ့ဖြစ်လို့နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်ထူထပ်နေပြီးကြံဒေသတွေမှာတိမ်တဲ့ငယ်မှာတိမ်တင်တဲ့ဖြစ်လို့နေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရတရုတ်ပြည်မကြီးပေါ်မှာတက်တန်းထုတ်ဆင်လာတဲ့လေပြင်းအများပေါင်းတဲ့ဟာမြန်မာနိုင်ငံရှေ့ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်ခြေနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်ခြေနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်မှာတိမ်အသင်တင်ဖြစ်လို့နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနှဲငယ်မှာအသင်တင်ရှိပါမယ်။လိုင်းမြင်မှာမြန်မာကန်လွယ်တရှောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာလေပြင်းမှာ6ပေကန်ရှိနိုင်ပါတယ်။နဖျံနနတီခမ်းမန်းကျဲအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကမ်းနဲ့တာရီထပ်ပိုင်းတို့မှာနေရာကျကျနေချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရှေးပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထွေချုံရွာပြီးစကမ်းနဲ့အောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်ရခိုင်တိုင်းဒေသကြီးနဲ့အေရော်တိုင်းဒေသကြီးတို့မှာတိမ်အထင်တင်ဖြစ်ထွန်းကမကွေးတိုင်းဒေသကြီးမန္တလေးဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးကယားပြည်နယ်နဲ့ချက်ခံပြီးနေတော့မှာအများအပြားတာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းနေသားကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလာဗီတာခံမှန်းချက်များကိုတင်ပြပါမယ်နေပြည်တော်နဲ့နေတော်အတွက်မက်ပြန်နနတိခမန်းကျမအများအပြားတာယာပြီးအနိုင်ဆုံးမူချိန်မှာ16ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့နေတော်အတွက်မက်ပြန်နနတိခမန်းကျမတိမ်ထင်ထင်ဖြစ်တော်မူအနိုင်ဆုံးမူချိန်မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။
မန္တလေးမြို့နယ်နီတဝိုင်းတွင်မက်ပြတ်နံနက်တီခမှန်းချက်မှာအများအပြားတာယာပြီးအနှိမ့်ဆုံးမူချိန်မှာ18ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒါရိုက်ထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ကြုံရွာနိုင်ပါတယ်ရှင်။